အားလုံးပဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ဘာစီလိုနာအသင်းရဲ့တိုက်စစ်မှုလီယိုမက်ဆီကတော့ရာသီကုန်မှာအသင်းကထွက်ခွာတော့မယ်လို့စပိန်ဂျာနယ်လစ်တူကဖော်ပြထားပြီးဖြစ်ပါတယ်အဲ့ဒီဂျာနယ်လစ်တူရဲ့အဆိုအရမက်ဆီကဘာစီလိုနာအသင်းရဲ့တာဝန်ရှိသူတွေဘုတ်ဖွဲ့ဝင်တွေနဲ့ကလပ်အသင်းရဲ့ရည်မှန်းချက်တွေကိုစိတ်ပြတ်နေပြီး2021စာချုပ်သက်တမ်းမကုန်ဆုံးမီမှာပင်အသင်းကထွက်ခွာဖို့ဖော်ပြနေတယ်လို့ဆိုတာပါတပတ်ကိုလောက်ခပေါင်9သိန်းထိရရှိနေတဲ့သူကိုဘာစီလိုနာကတော့နှစ်သက်တမ်းတိုးဖို့ကမ်းလှမ်းမှုတွေပြုလုပ်ထားပေမဲ့လက်ရှိကလပ်အသင်းရဲ့အခြေအနေကြောင့်အသင်းကနေထွက်ခွာပွဲရှိတယ်လို့ဖော်ပြထားတာလည်းဖြစ်ပါတယ်ရီယယ်မက်ဒရစ်အသင်းရဲ့ဂိုးသမားတီဘိုကော့ဒရာကတော့ဂီတာဖေးနဲ့ကစားခဲ့တဲ့ပွဲစဉ်မှာဂိုးမပေးရအောင်ထပ်ပြီးစွမ်းဆောင်နိုင်ခဲ့လို့ကလင်းရှိ16ပွဲထိရှိလာခဲ့ပြီဖြစ်ပါတယ်။ဥရောပထိပ်တန်းလိ5ခုထဲမှာတော့တီဘိုကော့ဒရာရဲ့စွမ်းရည်ကအကောင်းဆုံးဖြစ်ထိပ်ဆုံးမှာရပ်တည်နေလို့သူ့ရဲ့ကလပ်ရီယယ်မက်ဒရစ်ကလည်းဘာစီလိုနာအသင်းကို4မှတ်ထိဖြတ်ထားပြီးလာလီဂါပြိုင်ပွဲမှာချန်ပီယံဖြစ်ဖို့ရေပန်းစားနေပြီဖြစ်ပါတယ်။တခါဘူရီရှာဒေါမန်ကလည်းချန်ပီယံရှစ်ကလပ်ဘာမင်ဂန်ရဲ့လူငယ်ကစားမဘယ်လင်ဂန်ကိုခေါ်ယူနိုင်ပြီဖြစ်ကြောင်းသိရပါတယ်။ဂျာမန်သတင်းစာတွေရဲ့ဖော်ပြချက်အရဒေါမန်ကတော့ဘယ်လင်ဂန်အတွက်ယူရို25သန်းကိုအရင်ပေးချေအောင်မှာဖြစ်ပြီးသူ့ရဲ့ခြေစွမ်းနဲ့ပွဲထွက်ကစားခွင့်အောင်မြင်မှုတွေပေါ်မူပြီးအပိုစုချင်းတွေထပ်ပေးဖို့ကိုလည်းသဘောတူညီမှုရခဲ့တာပါဘိုင်မြူနစ်တင်ကတော့မန်ချက်စတာစီးတီးရဲ့တောင်မန်ကစားမလီရိုက်ဆာနီကိုခေါ်ယူဖို့သဘောတူညီမှုရရှိပြီးနောက်အပြောင်းရွှေ့ကိစ္စအပြီးသက်မကြေညာခင်မှာပဲဆာနီရဲ့ဓာတ်ပုံတွေကိုဆိုရှယ်မီဒီယာတွေမှာဖော်ပြခဲ့ပြီးနောက်မန်ချက်စတာစီးတီးကိုပြန်လည်တောင်းပန်ခဲ့ပြီးဖြစ်ပါတယ်။ဆာနီဟာဘိုင်အသင်းကိုတော့ပေါင်54.8သန်းနဲ့ပြောင်းရွှေ့ဖို့သဘောတူညီမှုရထားပေမဲ့နှစ်ဖက်အသင်းကြားကသဘောတူညီမှုကိုချိုးဖောက်ပြီးဘိုင်ယန်ဘက်ကဆာနီရဲ့စာချုပ်ချုပ်ဆိုထားတဲ့ပုံတွေကိုဆိုရှယ်မီဒီယာတွေမှာတင်ပြခဲ့မှုကြောင့်မန်ချက်စတာစီးတီးကိုပြန်လည်တောင်းပန်ခဲ့တာလည်းဖြစ်ပါတယ်။မန်စီးတီးကတော့အေဗာတန်ရဲ့နောက်ခံလူဒီညေကိုခေါ်ယူဖို့အလိုရှိနေတယ်လို့ဆိုပါတယ် ESPN ရဲ့ဖော်ပြချက်အရချယ်ဆီးတင်ကခေါ်ယူနေတဲ့အေဗာတန်ရဲ့နောက်ခံလူကိုတော့စီးတီးဘက်ကအရခေါ်ယူသွားဖို့ကြိုးပမ်းနေတယ်လို့ဆိုတာပါအေဗာတန်အသင်းကတော့သူတို့ရဲ့ဘယ်နောက်ခံလူကိုရောင်းထုတ်ဖို့အစီအစဉ်မရှိဘူးလို့ဆိုထားပေမဲ့နွေရာသီဈေးကွက်တွေမှာတော့မန်စီးတီးနဲ့ချယ်ဆီးတင်ရဲ့ကမ်းလှမ်းမှုတွေကိုကစားမကိုယ်တိုင်ကပယ်ချဖို့ခက်ခဲတယ်လို့ဆိုပါတယ်အင်တာမီလန်အသင်းကလည်းရီယယ်မက်ဒရစ်ရဲ့နောက်ခံလူဟာကီမီကိုခေါ်ယူနိုင်ခဲ့ပြီဖြစ်ကြောင်းအတည်ပြုကြေညာခဲ့ပြီဖြစ်ပါတယ်။ပြောင်းရွှေ့ခြင်းယူရို40နဲ့အပိုစုခြင်း5သန်းအပါအဝင်ယူရို45သန်းနဲ့ပြောင်းရွှေ့လာတဲ့သူကိုတော့အင်တာဘက်ကစစ်စစ်မှုတွေပြုလုပ်ခဲ့ပြီးနောက်အပိသက်ကြေညာနိုင်ခဲ့တာပါ။အင်တာမီလန်နီးပြအန်တိုနီယိုကွန်တေကတော့သူတို့အနေနဲ့ပြောင်းရွှေ့ဈေးကွက်တွေမှာနောက်ထပ်ထိပ်တန်းအဆင့်ရှိတဲ့ကစားမအနည်းဆုံး3-4ဦးလောက်ထပ်မံခေါ်ယူသွားပြီးလာမယ့်နှစ်ရာသီမှာစီးရီးချန်ပီယံဆုကိုအဓိကတိုက်ပွဲဝင်သွားမယ်လို့ဆိုပါတယ်။ချယ်ဆီးသင်းရဲ့ကွင်းလက်ကစားမ Ross Barkley ကိုတော့ပရီးမီယာလိဂ်ကပဲဝက်ဆန်အသင်းကအလိုရှိနေပါတယ်ဒေးဗစ်မွိုက်စ်ကတော့ Barkley ကို2011ခုနှစ်တုန်းကအသက်18နှစ်အရွယ်မှာပရီးမီယာလိဂ်ပွဲထွက်ခွင့်ပေးခဲ့မှုတဲ့နီးပြဖြစ်လို့သူ့ရဲ့ကစားသမားဟောင်းကိုဝက်ဆန်ကိုခေါ်ယူနေတာပါ Barkley ကတော့ Everton အသင်းမှာပွဲပေါင်း189ပွဲထိကစားပေးခဲ့ပြီး2018ခုနှစ်မှာတော့ Chelsea ကိုပေါင်15သန်းနဲ့ပြောင်းရွှေ့လာခဲ့သူပါဒေးဗစ်မွိုက်စ်ကတော့အားနည်းနေတဲ့သူ့အသင်းရဲ့ကွင်းလယ်ပိုင်းမှာဘာဂလီနဲ့ပြန်လည်အားဖြည့်ချင်တာကြောင့်ချယ်ဆီးအသင်းကိုဆက်သွယ်ထားပြီးပြောင်းရွှေ့ဖြစ်လာနိုင်ဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်ချယ်ဆီးသင်းမှာအမှားများနေတဲ့ဂိုးမာခပ်ပါအရီဇာဘာလာဂါကိုတော့ရာသီကုန်မှာအငှားချသွားဖို့စီစဉ်နေပြီဖြစ်ပါတယ်တပတ်လောက်ခပေါင်3သိန်းခွဲထိရရှိနေတဲ့စပိန်လက်ရွေးစင်ဂိုးမာကိုတော့လာလီဂါကဆဗီယာနဲ့ဗလန်စီယာအသင်းတွေကခေါ်ယူဖို့ကမ်းလှမ်းမှုတွေပြုလုပ်ထားတာပါချယ်ဆီးဘက်ကအခြားဂိုးသမားတူကိုခေါ်ယူဖို့ကြိုးပမ်းနေချိန်ခပ်ပါအရီဇာဘာလာဂါကိုတော့သူ့ရဲ့လောက်ခလာစာအပြေးဝပေးချင်နိုင်မဲ့ကလပ်တွေကိုအငှားချသွားမယ်လို့ဆိုခဲ့တာပါချယ်ဆီးအနေနဲ့လက်ရှိမှာတော့ PSG ရဲ့ဂိုးသမားအော်ရီယယ်လာကိုခေါ်ယူဖို့ကြိုးပမ်းနေသလို IS ကအိုနာနာကလည်းသူတို့ရဲ့ပြစ်မှတ်ထဲမှာရှိနေစေဖြစ်ပါတယ်မန်ချက်စတာယူနိုက်တက်အသင်းကတော့သူတို့ရဲ့နောက်ခံလူအဲရစ်ဘာယီကိုအငှားချတော့မယ်လို့ဆိုပါတယ်ဘာယီဟာယူနိုက်တက်အသင်းမှာတော့ပုံမှန်ခြေစွမ်းပြဖို့ရုန်းကန်နေရသလိုဒဏ်ရာပြဿနာတွေကြောင့်ကာလတန်ကြာအနားယူနေရသူလည်းဖြစ်ပါတယ်ယူနိုက်တက်ကတော့သူတို့ရဲ့ခံစစ်မှုကိုအငှားချသွားဖို့ကြိုးပမ်းနေသလိုသူ့ရဲ့ကလပ်ဟောင်းဖြစ်တဲ့ဗီလာရီယယ်ကပြန်လည်ခေါ်ယူဖို့ယူနိုက်တက်ကိုဆက်သွယ်မှုတွေပြုလုပ်ထားတယ်လို့ဗြိတိန်မီဒီယာတွေမှာဖော်ပြနေတာလည်းဖြစ်ပါတယ်မန်ချက်စတာယူနိုက်တက်ကတော့ဂျေဒန်ဆန်ချိုကိုခေါ်ယူဖို့ခွင့်ရနဲလာပြီဖြစ်လို့ဘိုင်ယာလီဗာကူဆန်ရဲ့တောင်မန်ကစားမလီအွန်ဘေးလီကိုပြောင်းလဲခေါ်ယူခြင်းနေပါတယ်22နှစ်အရွယ်သားရှိသေးတဲ့သူကိုတော့မန်ချက်စတာယူနိုက်တက်အပြင်မန်စီးတီးချယ်ဆီနဲ့လီဗာပူးအသင်းပြင်အေဗာတန်လို့အသင်းတွေကလည်းခေါ်ယူဖို့ကြိုးပမ်းနေတာပါယူနိုက်တက်ကတော့ဂျမေကာတောင်မန်ကစားမကိုပေါင်40အထိပေးဖို့အစီအစဉ်ရှိသလိုလောက်ခလာစာနဲ့ပိုစုချင်းငွေ10သန်းထိတိုးပေးပြီးခေါ်ယူဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်
လီဗာပူးအသင်းကတော့ဘိုင်မြူးနစ်ရဲ့စပိန်ကွင်းလယ်ကစားမှာထီယာဂိုအက်ကန်တာကိုခေါ်ယူနိုင်တော့မှာဖြစ်ပါတယ်ဗြိတိန်ထုတ် The Sun သတင်းစာရဲ့ဖော်ပြချက်အရဘိုင်မြူးနစ်ကစပိန်ကွင်းလယ်ကစားမှာကိုယူရို35ချမ်းလောက်အလိုရှိနေတယ်လို့ဆိုတာပါလီဗာပူးဘက်ကတော့ဘိုင်ယန်တောင်းဆိုထားတဲ့ပြောင်းရွှေ့ကြေးယူရို35သန်းကိုတခါတည်းပေးချေလိုခြင်းမရှိဘဲနှစ်အလိုက်အကြီးအကျပုံစံမျိုးနဲ့ခေါ်ယူခြင်းနေတယ်လို့ဆိုတာပါ29နှစ်အရွယ်ရှိတဲ့စပိန်ကွင်းလယ်ကစားမှာကတော့နီးပြယာဂန်ကလော့ကြိုက်နှစ်သက်သူဖြစ်လို့မကြာမီချိန်တွင်းမှာအပီးသက်ခေါ်ယူနိုင်ဖို့နီးစပ်နေပြီဖြစ်ကြောင်းဖော်ပြထားတာလည်းဖြစ်ပါတယ်Tottenham Hotspur အသင်းကလည်းပြင်သစ်ကလပ်လိုင်လီရဲ့ဂိုးသမား Mike Maignan ကိုခေါ်ယူခြင်းနေတယ်လို့ဖော်ပြထားပါတယ်။ Spurs ရဲ့နီးပြဂျိုဆေမော်ညိုကတော့ဝိုင်းရင်ဂိုးသမား Hugo Lloris ရဲ့နေရာမှာရေရှည်အစားထိုးဖို့ဂိုးသမားတဦးကိုစတင်ရှာဖွေနေပြီဖြစ်ပြီးလိုင်လီအသင်းရဲ့ဂိုးသမားကိုပြစ်မှတ်ထားနေတာပါ။24နှစ်အရွယ်ရှိတဲ့သူကိုတော့ Chelsea အသင်းကလည်းခေါ်ယူဖို့ကြိုးပမ်းနေပေမဲ့ Tottenham Hotspur ကအရခေါ်ယူနိုင်ဖို့နီးစပ်နေသလိုအေဂျင့်ဖြစ်သူကိုလည်းဆက်သွယ်မှုတွေပြုလုပ်ထားတယ်လို့ဆိုပါတယ်။အာဆနယ်အသင်းရဲ့ညာနောက်ခံလူသစ်ဆက်ဒရစ်ကတော့ကလပ်အသင်းမှာပုံမှန်ခြေစွမ်းပြပြီးနေရာတနေရာရရှိသွားအောင်ကြိုးပမ်းသွားမယ်လို့ဆိုပါတယ်ပြီးခဲ့တဲ့ Norwich City နဲ့ကစားခဲ့တဲ့ပွဲစဉ်မှာဆက်ဒရစ်ဟာဘယ်လာရီရဲ့နေရာမှာလူစားဝင်ကစားခဲ့ပြီးမှပွဲဥထွက်မှာပဲလှလှပပတကိုးသွင်းယူနိုင်ခဲ့တာပါဆက်ဒရစ်ကတော့ပေါ်တူဂီအသင်းနဲ့ယူရို2016ပြိုင်ပွဲမှာချန်ပီယံဖြစ်ဖို့သူဖြစ်ပြီးပရီးမီးယားလိအတွေ့အကြုံရှိသူဖြစ်ပြီးအာဆနယ်အသင်းရဲ့ညာနောက်ခံလူနေရာမှာပုံမှန်ကစားခွင့်ရဖို့ချိုးပမ်းသွားမယ်လို့ဆိုတာပါသူ့အနေနဲ့အနာဂတ်မှာတော့ဟက်တာဘယ်လာရင်ရဲ့နေရာကိုရယူသွားဖို့ပြစ်မှတ်ထားနေပြီးအကောင်းဆုံးစူးစမ်းသွားမယ်လို့ပေးသက်တွေကိုဂရီပေးခဲ့တာပါအာဆနယ်အသင်းကတော့ခန်းစစ်ပိုင်းအားနည်းမှုတွေအတွက်ဝူဗာဟန်တန်ရဲ့နောက်ခံလူဝီလီဘိုလီကိုခေါ်ယူဖို့ကြိုးပမ်းလာပါတယ်ဗြိတိန်မီဒီယာတွေရဲ့ဖော်ပြချက်အရအာဆနယ်ကတော့ဘိုလီကိုဆက်သွယ်ခဲ့ပြီးနောက်မြောက်လန်ဒန်ကလပ်ကိုခေါ်ယူနိုင်ဖို့ဆွေးနွေးနေတယ်လို့ဆိုတာပါပြင်သစ်နောက်ခံလူဘိုလီကတော့ဒီနေ့ရာသီဝူဗာဟန်တန်အသင်းမှာခြေစွမ်းပြနေတဲ့နောက်ခံလူတူဖြစ်ပြီးသူပါဝင်ကစားခဲ့တဲ့နောက်ဆုံး10ပွဲမှာဝူဖ်အသင်းက9ပွဲထိကလင်းရှီရခဲ့တာပါဝူဖ်အသင်းနီးပြနူနိုဆန်တက်ကတော့သူတို့ကလပ်အသင်းကနေဘယ်ကစားသမားတူတယောက်ကိုမှရောင်းချသွားမှာမဟုတ်ဘူးလို့ဆိုခဲ့ပေမဲ့ကစားသမားကိုယ်တိုင်ကတော့မြောက်လန်ဒန်ကလပ်ကိုပြောင်းရွှေ့ခြင်းနေတယ်လို့ဗြိတိန်ထုတ် Daily Mail သတင်းစာမှာဖော်ပြထားတာလည်းဖြစ်ပါတယ်ဥရောပပြိုင်ပွဲဝင်နေတဲ့ပရီးမီးယားလိဂ်ကလပ်တွေဖြစ်ကြတဲ့မန်ချက်စတာစီးတီးမန်ချက်စတာယူနိုက်တက်ဝူဗာဟန်တန်တို့ကတော့ဗြိတိန်နိုင်ငံတွင်းကကိုဗစ်ရောဂါစီမင်းစည်းကမ်းအရသူတို့ရဲ့အိမ်ကွင်းပွဲစဉ်တွေကိုလွဲချော်မဲ့အနေအထားရှိနေတာကြောင့်ဥရောပဘောလုံးဖွဲ့ယူရီဖာကိုအယူခံဝင်ဖို့စီစဉ်နေတယ်လို့ဆိုပါတယ်လက်ရှိမှာတော့ဗြိတိန်နိုင်ငံရဲ့စည်းကမ်းအရအင်္ဂလန်နိုင်ငံကိုလာရောက်လာမဲ့မည်သူကိုမဆိုနိုင်ငံတွင်းမှာကွာရန်တင်း14ရက်ဝင်ရမယ်ဆိုတဲ့အချက်ကြောင့်ဥရောပပြိုင်ပွဲတွေအားလုံးကိုပြင်ပနိုင်ငံတွေမှာတွားရောက်ကျင်းပဖို့ရှိနေတာပါလက်ရှိမှာတော့ယူရီဖာကသူတို့အနေနဲ့အင်္ဂလန်နိုင်ငံရဲ့လက်ရှိစီးမြင့်စည်းကမ်းကြောင့်လက်ကျန်ရှုံးထွက်ရဲ့ဒုတိယအကျော့ပွဲစဉ်တွေကိုတော့အခြားနိုင်ငံတွေမှာကျင်းပသွားဖို့စီစဉ်နေတယ်လို့ဆိုတာပါကျွန်တော်တို့ရဲ့မြန်မာဂုံဆောင်အောင်လာအန်ဆန်ကတော့ကူးစက်ရောဂါခံစားခဲ့ရပြီးဖြစ်ပါတယ်အောင်လာအန်ဆန်ဟာပြီးခဲ့တဲ့ဇွန်လ29ရက်နေ့မှာကူးစက်ရောဂါရှိမရှိကိုဆေးစစ်ခဲ့ပြီးနောက်ဇူလိုင်3ရက်နေ့မှာတော့ကူးစက်ရောဂါခံစားခဲ့ရကြောင်းအဖြေပေါ်ခဲ့တယ်လို့သူ့ရဲ့ Facebook မှာကြေညာခဲ့တာပါလက်ရှိမှာတော့ကူးစက်ရောဂါခံစားမှုကြောင့် quarantine 14ရက်နေထိုင်ရမှာဖြစ်ပြီးသူ့ရဲ့မိသားစုဝင်တွေအားလုံးကလည်းကြမ်းကြမ်းမာမာဖြစ်နေတယ်လို့ Facebook ကနေပြည်သက်တွေကိုအသိပေးပြောကြားခဲ့တာပါအောင်လာအန်ဆန်ရဲ့ One Championship ပြိုင်ပွဲတွေကိုတော့ဇူလိုင်လအတွင်းမှာစတင်ကျင်းပဖို့စီစဉ်ထားပြီးနောက်သူ့ရဲ့ Middleweight တန်းကချန်ပီယံကာဝယ်ပွဲတွေကိုလည်းကျင်းပဖို့ရှိနေတာပါတခါဆာဘီယာရဲ့နာမည်ကျော်တန်နစ်မာနိုဗက်ဂျိုကိုဗစ်ကလည်းပြီးခဲ့တဲ့ဖိတ်ခေါ်ဖလားပြိုင်ပွဲမှာကူးစက်ရောဂါခံစားခံရပြီးနောက်လက်ရှိမှာတော့ပြန်လည်စစ်ဆေးမှုရ negative ရလဒ်ကိုပြောင်းလဲသွားပြီလို့ဆိုပါတယ်စောပိုင်းတုန်းကတော့ Belgrade မှာကျင်းပခဲ့တဲ့ဖိတ်ခေါ်တန်နစ်ပြိုင်ပွဲမှာနိုဗက်ဂျိုကိုဗစ်အပါအဝင်တန်နစ်ကစားသမား4ဦးထိကူးစက်ရောဂါခံစားခဲ့ရပြီးနောက်ပြိုင်ပွဲကိုဖျက်သိမ်းခဲ့ရတာပါနိုဗက်ဂျိုကိုဗစ်ကတော့လက်ရှိချိန်မှာကူးစက်ရောဂါရှိမရှိပြန်လည်စစ်ဆေးခဲ့ပြီးနောက်ပထမဆုံးအချိန်မှာပဲ negative ပြန်လည်ဖြစ်ခဲ့တယ်လို့ဆိုခဲ့ပြီးမကြာမီချိန်တွင်သူဟာပုံမှန်တိုင်းဖြစ်လာတော့မှဖြစ်ကြောင်းနဲ့သူ့ဘော်ကိုဆူတောင်းပေးကြတဲ့သူတွေအားလုံးကိုလည်းအထူးပဲကျေးဇူးတင်ကြောင်းသူ့ရဲ့ Twitter ကနေပြည်သက်တွေကိုပြန်လည်အသိပေးခဲ့တာလည်းဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးကြတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုခြင်းတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါရစေအားလုံးကိုကျေးဇူးတင်ပါဗျ